ဟာရဂုံမျိုးနဲ့33ရက်ွက်ငားမန်အောင်ဖျားလန်းချောင်းရီကျော်ဂုံဒတာအစမအသက်ခံထားရတဲ့အမျိုးသမီးအလောင်းတလောင်းကို January 22ရက်နေ့မနက်ပိုင်းကတွေ့ရှိခဲ့တယ်လို့သိရပါဗယ်တည်ဆုံးနေတဲ့အမျိုးသမီးမှာအသက်90ဝန်းကျင်ရှိပြီးအလောင်းကိုမနေ့6နာရီခွဲလောက်မှာရက်ွက်နေသူတဦးကစတင်တွေ့ရှိခဲ့တာဖြစ်ပြီးတွေ့ရှိချိန်မှာအမျိုးသမီးမှာလက်ပင်းညိုမဲ့မျက်နှာဖူးယောင်တရားများရှားရှိထားပြီးခန္ဓာကိုယ်အောက်ပိုင်းအဝတ်မပါဘဲတွေ့ရှိခဲ့တာဖြစ်တယ်လို့သိရပါဗယ် မနက်၆နာရီခွဲလောက်မှာတံတားအစင်းသားက chainId လေးထဲမှာတည်ဆုံးနေတဲ့အမျိုးသမီးအလောင်းကိုလမ်းတော်လန်းလာတအုပ်ကတွေ့ရှိခဲ့တာဖြစ်ကြောင်း တွောက်ရောက်ကြည့်ရှုရမှာအမျိုးသမီးကအသက်၃၀အရွယ်လူငယ်တဲ့အမျိုးသမီးတအုပ်ဖြစ်ပြီးရဲတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးအလောင်းကိုယူဆောင်သွားကြောင်းအခင်းဖြစ်ပွားဝန်းကျင်မှနေထိုင်သူတွေကပြောပါရယ်။အဲ့ဒီလိုတွေ့ရှိခဲ့တာကိုရဲတပ်ဖွဲ့ကိုအကြောင်းကြားခဲ့တဲ့အတွက်တိုင်းခရိုင်မြို့နယ်ရဲတပ်ဖွဲ့ကတာဝန်ရှိသူတွေကစစ်ဆေးမှုတွေလှုပ်ဆောင်ခဲ့ပြီးမြောက်ဒဂုံမြို့မှာရဲစခန်းမှာပ၈၃/၂၀၁၈ရာဇဝတ်ကြီးပုံမှန်၃အမှုဖြင့်အမှုဖွင့်ကောက်အလောင်းကိုမြောက်ကလာပါဆေးရုံကြီးသို့ပို့ဆောင်စစ်ဆေးလျက်ရှိတယ်လို့လည်းသိရပါရယ်။ အဲ့ဒီတော့ရေတက်ခွဲကတည်ဆုံးသူမြေသူမြေွားဖြစ်ကြောင်းလိုက်လံဆောင်ရွက်ရမှာတည်ဆုံးသူမှာအသက်25နှစ်အရွယ်အစားအသောက်နဲ့ဆေးဝါးဥစည်းထံတာ FDA ကဝန်ထမ်းတအုပ်ဖြစ်ပြီးတကုတ်မြို့မှာရေစခတ်မှာလူပြောက်အမှတ်စဉ်တင့်မြင့်ဆောင်2018နဲ့လူပြောက်တိုင်တန်းကရှောက်ဖွေနေသူဖြစ်တာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့လည်းသိရပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးတိုင်းခရိုင်ညွနဲ့ရေတက်ခွဲကတာဝန်ရှိသူတွေအနေနဲ့ပြစ်မှုကျူးလွန်သူအားဖမ်းဆီးနိုင်ဖို့စုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်လျက်ရှိတယ်လို့သိရပါတယ်